အမေရိကန်နိုင်ငံသားယာယီဝန်ကြီးဂျွန်ကယ်ရီရဲ့မြန်မာနိုင်ငံခီးစင်အတွင်းအရေးယူတက်ခတ်မှုစာရင်းမှာပါဝင်နေသူတူပိုင်ဆိုင်တဲ့ဟိုတယ်မှာနေရာအခက်ခဲကြဝန်ကြီးကယ်ရီတက်ခုခဲ့ရတဲ့အကြောင်းအမေရိကန်နိုင်ငံသားယာယီဌာနပြောခွင့်ရသူမယ်ရီဟက်ကမနေ့ကဝါရှင်တန်ဒီစီမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ် We did request a hotel change from the Ministry of Foreign Affairs that was not able to happen for a variety of reasons given the small number ဟိုတယ်ပြောင်းပေးဖို့မြန်မာနိုင်ငံသားယာယီဝန်ကြီးဌာနကိုမြစ်တာရက်ခံခဲ့ပါတယ်။ဒါပေမဲ့လည်းအကြောင်းအမျိုးမျိုးကြောင့်မဖြစ်ခဲ့ပါဘူး။နေပြည်တော်ကိုရောက်ဖူးတယ်ဆိုရင်သိကြမှာပါ။လူတွေအများကြီးနဲ့နီလာကန်တွေကိုယ်စားလှယ်အဖွဲ့တွေနဲ့နေရာကတိတ်ပြီးတော့မကြီးလာပါဘူး။ကျမတို့မှာကလည်းအတိအကျလိုက်နာဆောင်ရွက်ရတာတွေကရှိပါတယ်။ဝန်ကြီးနဲ့ကိုယ်စားလှယ်အဖွဲ့မှာလူတွေဘလောက်များများပါတယ်ဆိုတာကိုလိုက်သွားမှုတဲ့သူတွေသိကြမှာပါ။ကျမတို့အရေးယူတက်ခတ်မှုတွေအကောက်ထဲဖို့အောင်ကြိုးပမ်းမှုတွေမိမ့်မိန်သွားစရာအကြောင်းလည်းမရှိဘူးဆိုတာကရှင်းပါတယ်လို့ပြောခွင့်ရသူမယ်ရီဟက်ပြောသွားတာပါအရှိတအာရှနိုင်ငံများအဖွဲ့အာဆီယံရဲ့ဒေသရင်းလုံခြုံရေးဆိုင်ရာဆွေးနွေးပွဲကိုတက်ရောက်ဖို့ဒီပြီးခဲ့တဲ့သတင်းပတ်ကုန်မြန်မာနိုင်ငံကိုသွားရောက်ခဲ့တဲ့ဝန်ကြီးကယ်ရီဟာလုပ်ငန်းရှင်တဦးဖြစ်တဲ့ Max ဦးစောစောပိုင်ဆိုင်တဲ့ Lake Garden Hotel မှာတက်ခိုခဲ့တာပါလူခွေချိုးဖောက်မှုတွေနဲ့နိုင်ငံရေးအခြေအနေတွေကြောင့်တိုးတက်မှုမရှိတာကြောင့်ဒီမြန်မာအစိုးရတာဝန်ရှိသူတွေကသူနဲ့ဆက်နွယ်နေတဲ့သူတွေကိုပါအမေရိကန်ကအရေးယူတက်ခတ်မှုတွေချမှတ်ထားတာဖြစ်ပြီးတော့မြန်မာအစိုးရနဲ့ဆက်နွယ်သူတွေနဲ့စီးပွားရေးမလုပ်ဖို့လဲတားမြစ်ထားတာဖြစ်ပါတယ်ရှင်